mingla ba shin tadin ni media queen ye nawo media group ye podcast assistant ka ne chisu ba re this season ka ro tain da data ri the ya phit phit twin ne sat sat de tadin du su si tin set pe ni ya phit ba re nawo media group ye podcast tholin chat tu ta re na sin nai de lo jong lo lo cha pi a sin pye de a chein ma ma na thaw yin le ya ba re juma ka nu nu ba ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေတာလေဟေမြို့မှာကျောင်းသုံးဖတ်ဆောင်တွေမရသေးတာကြောင့်ကျောင်းသူကျောင်းသားတွေတင်ကြားရေးပိုင်းမှာအခက်အခဲတွေဖြစ်နေကြပါတယ်။နာဂလနက်ကန်အဖွဲ့ဖြစ်တဲ့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCN-K အဖွဲ့နဲ့ခွဲထွက်ရေးအဖွဲ့ NSCN အမတ်အဖွဲ့တို့အကြားကြိုက်ပွဲဖြစ်ပွားခဲ့ပြီးခွဲထွက်အဖွဲ့ဘက်က၃ယောက်တည်ဆုံခဲ့ပါတယ်။ကချင်ပြည်နယ်ပဒါဦးမှာပေချီဆေးဦးရှာဖွေရင်အဂိုလာအတွင်းတည်ဆုံသူ9ယောက်ချစ်ရှိလာတယ်လို့ဒေတာခန်တွေကပြောပါတယ်။နာဂကိုပိုင်အုတ်ချခွင့်ရဒေတာလဟေမျိုးမှာဆိုင်ကယ်တစည်းကိုအမျိုးသားနဲ့ရောက်စီးပါကဖန်စီရထောင်ကြပါချမှတ်နေတယ်လို့ဒေတာခန်တွေကပြောပါတယ်။တည်တင်းပေပုတ်ချက်ချင်းမှာတော့ကချင်ပြည်နယ်ပမောခရိုင်ချင်းမှာစစ်ကောင်စီတပ်သား3ယောက် CDM လောက်လာတယ်ဆိုတဲ့တည်တင်းပေပုတ်ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျွန်မနဲ့အတူကိုစောပွေးရတင်ဆက်ပေးသွားမှာပါ။နာဂကိုပိုင်ဦးချုပ်ခွင့်ရဒေတာဒေတာဦးစီးရုံးဆက်ရလဟဲမြို့မှာစာတင်နဲ့တူအပ်ရှိလာပြီမဲ့လေချောင်းသုံးဖက်ဆောင်တွေမရသေးတာကြောင့်ချောင်းသူချောင်းသားတွေဟာတင်ငဲစာလိလာရေးတင်ကြားရေးပိုင်းမှာအခက်အခဲတွေဖြစ်နေကြတယ်လို့လဟဲမြို့မှာရှိတဲ့ချောင်းသားမိဘတွေကပြောပါတယ်နာဂဒေတာမှာစာတင်နဲ့တူအပ်ရှိလာပြီမဲ့လေအခြေခံပညာကျောင်းတင်ယူညွန်းနဲ့ဖက်ဆောင်တွေမရရှိတာကြောင့်ချောင်းသူချောင်းသားတွေစာတင်ကြားမှာအခက်တွေ့တဲ့အတွက်တချို့ကချောင်းထွက်သွားတဲ့အထိဖြစ်လာတယ်လို့ပြောပါတယ်မြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုအခုနှစ်2023ခုနှစ်ပညာသင်နှစ်မှာတင်းယွညွနဲ့အသည့်ပုံစံပြောင်းက Grade 11နဲ့ Grade 12တို့ကိုစတင်ဖွင့်လှစ်ခဲ့ပါတယ်။လဟဲမြို့နယ်မှာလမ်းမဆက်သွယ်ရေးအခက်အခဲနဲ့နိုင်ငံရဲ့အခြေအနေတွေကြောင့် Grade 11နဲ့ Grade 12အတွက်ဖတ်စာကိုမရောက်ရှိသေးသလိုဝယ်ယူဖို့ခက်ခဲတာတွေနဲ့ဆရာဆမတွေကိုင်းတဲ့စာအုပ်တော်မှမရှိဘူးလို့အမည်မဖော်လိုသူကျောင်းဆရာတယောက်ကပြောပါတယ်။တချို့ကျောင်းသူကျောင်းသားတွေကဖက်စာအုပ်တွေကိုမိတူဆွဲပြီးသင်ယူနေရပေမဲ့လည်းမိတူကူးကဈေးကြီးတာတွေကြောင့်အများစုကမကူးယူနိုင်ကြဘူးလို့ကျောင်းသားမိဘတယောက်ကပြောပါတယ်။ Grade 10အတွက်အလေတန်းပြတွေကသင်ကြားပေးနိုင်ပေမဲ့လည်း Grade 11နဲ့ Grade 12ပညာရေးမှာတက္ကသိုလ်အဆင့်ဘာသာရပ်တွေပါရှိတာကြောင့်ကျောင်းသူကျောင်းသားတွေစာမတက်မြောက်မှာစိုးရိမ်နေရတယ်လို့လဟဲဒေသခံကျောင်းသားမိဘတွေကပြောပါတယ်လဟဲမြို့မှာပြီးခဲ့တဲ့2020 2023ပညာသင်နှစ်တက္ကသိုလ်ဝန်ထမ်းကိုကျောင်းသူကျောင်းသား239ဦးဖြစ်ဆိုခဲ့ရာ82ဦးဖြစ်ဆိုအောင်မြင်ခဲ့ပါတယ်နာဂလနက်ကအဖွဲ့ဖြစ်တဲ့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCN-K အဖွဲ့နဲ့ခွဋ်ချွဲရေးအဖွဲ့ NSCN အမတ်အဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးခွဋ်ချွဲအဖွဲ့ဘက်က3ယောက်တည်ဆုံခဲ့ပါတယ်စကိုင်းတိုက်ဒေတာအတွင်းမှာရှိတဲ့နာဂကိုပိုင်အုပ်ချုပ်ခွင့်ရနေမြချေကလဟေမြို့နယ်ချေမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။နာဂလနက်ကန်အဖွဲ့ဖြစ်တဲ့ NSCN-K နဲ့ခွဲချွဲရေးအဖွဲ့ NSCN အမတ်အဖွဲ့တို့ဟာစက်တင်ဘာလ9ရက်နေ့ကလဟေမြို့နယ်ကိုင်းဆန်လုံကျန်းကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီး NSCN အမတ်အဖွဲ့ဘက်ကတေဆုံမှုတွေရှိခဲ့တာဖြစ်တယ်လို့နာဂလနက်ကန်အဖွဲ့နဲ့နှိစက်သူတယောက်ကပြောပါတယ်။ဒါပေမဲ့ဘာကြောင့်တိုက်ပွဲဖြစ်ပွားတာလဲဆိုတာကိုတော့မသိရသေးပါဘူး။ဘိုးချုပ်ကျင်းအမိုင်ဟာကွယ်လွန်သူ NSCN-K ဦးချဟောင်းကပလန်ရဲ့ကိုရဲအရာရှိလုကန်ခဲ့သူဖြစ်ပြီး2023ခုနှစ်ဇွန်လ29ရက်နေ့မှာဘိုးချုပ်ကြီးရချူနဲ့ NSCN-K အဖွဲ့ကနေခွဲထွက်သွားတာဖြစ်ပါတယ်။ဥက္ကဋ္ဌဟောင်းကပလန်ကွယ်လွန်ပြီးတဲ့နောက်2019ခုနှစ်မှာဒိုဥက္ကဋ္ဌဖြစ်တဲ့ဦးခန်းငုံဟာ NSCN-K ရဲ့ယာယီဥက္ကဋ္ဌထမ်းဆောင်ခဲ့ပြီး2018မှာတော့ဦးယုံအောင်ကိုဥက္ကဋ္ဌအကြီးအဖြစ်ယူကောက်တင်မြှောက်ခဲ့ကြပါတယ်။အဲ့ဒီနောက်ဦးယုံအောင်ဦးဆောင်တဲ့ NSCN-K ရဲ့ဒုစစ်ဦးစီးချုပ်နီကီဆူမီဟာအဖွဲ့နဲ့သဘောချောက်ကလေးပြီးခွဲချက်ကအိန္ဒိယအစိုးရနဲ့ငြိမ်းချမ်းရေးယူသွားခဲ့ပါတယ်။နီကီဆူမီခွဲချက်ပြီးတဲ့နောက်ဘူထုအမန်ဟာ NSCN-K ဦးယုံအောင်ရဲ့စီးဦးစီးချုပ်ဖြစ်လာခဲ့ပြီးချမန်သဘောချောက်ကလေးရကနေ NSCN အမန်အဖွဲ့အဖြစ်ခွဲချက်သွားခဲ့တာဖြစ်ပါတယ်။NSCN အမတ်အဖွဲ့ဟာလဟေမြို့နယ်ဘက်မှာအခြေချကလှုပ်ရှားနေတဲ့နာဂလနက်ကန်ခွဲချက်အဖွဲ့တစ်ဖက်ဖြစ်ပါတယ်။နာဂမြူတက်ဆိုရှယ်လစ်ကောင်စီ NSCN-K အဖွဲ့နဲ့
Quatre apoy, and SCN and my proja, a kunitun nagale, nothing terminate type boy people can be, edit type boy do male ticket day so more shiki barre. Kachemin and meal pia by Buddha Okaima, or goes la to ye get on to a beachy se u shapoye, they sound to go to shilare lo Buddha de da can regap your ware, they sound dare to the tema, a meodimi le bawinello subare, edit beachy se uha, ye get on bonne. ပင်လယ်ရင်မျက်နှာပြင်6တောင်ကျော်အထက်6တောင်တွေအကြားမှာပေါက်တဲ့ဆေးဥတမျိုးဖြစ်ပြီးခက်ခဲခက်ခဲရှာဖွေကြရတယ်လို့ဘူတာဒေတာခန်တယောက်ကပြောပါတယ်။ဘေးချီဆေးဥကိုရေခဲတွေအရေးပြောတဲ့အချိန်ဩဂုတ်လကနေစတင်ကအောက်တိုဘာလအထိနေ့စဉ်ရှာဖွေကြရပြီးကြောက်ဆောင်ကြောက်ခဲတွေကြားနဲ့တောင်ထိပ်တွေမှာပေါက်လို့ရှိပါတယ်။ခက်ခဲခက်ခဲရှာဖွေကြရတဲ့အတွက်အများစုဟာကြောက်တောင်တွေပေါ်ကနေချေချော်ကြ
can tell gapio ware, Pechi seuha, Yenidriga seu chow to beidago, just set a dainty zegon ya gabby, bigger than a town a son a kunema, the beidago check go dainty da yashi kerelo did that can regapio ware, Eddie seugo, Jolumuriga a diga where you be, did that can regard or say pi etopiumu nebare lusubare, the town a set a kuniga. Beji Shapwe in te son du putao de dake, a yon nasajo shigabi, Natown nasana kunimaro, Seujo shigabare, Natown nasana kunitema, CDM yoda tione, goes on mutimitio de Beji Shapwe in te son toagabare, de dake and bathas gane, Beji go lampo who coso jabi, ye get on pite, kakaburazi, pogenrazi, porinrazi ne, Madreyazi sadet down ye, chowsan, chow kemba, chow piarima, piao de te u pite lo, Seu Shabwe do the Gapio Bare, put out the dama shida ye get on ima, Namanangama shida shabad at the Bawa semi, Seu de Pite, Bechi, Shibidi, Kenomye, Kamara, Sachi, Sare Sebe when Teutipuru Tashida did that cupi bare. Nagakuba Utokuya de la Lehemuma, sang it the zeal of mutan the Yau Sibaga, Pansika town number Taman de de look did that country up your bare. Mutat the yaw, Damam ho mute me the yaw, a mute me the yaw. အမျိုးသားတယောက်နဲ့အမျိုးသမီးနှစ်ယောက်သာစီခွင့်ရပြီးဖန်စီခံရကြိုတွေကိုထောင်တန်းတလားချမှတ်တယ်လို့လေဟေဒေတာခံတယောက်ကပြောပါတယ်လေဟေမြို့နေမှာမြို့နဲ့အချွတ်ချွတ်ဦးစီးဌာနကဒေတန်တရအုပ်ဒေချမှတ်ပြီးတဲ့နောက်ဒေတာခံပြည်တော်လေယောက်ဖန်စီခံလိုက်ရပါတယ်ဖန်စီခံရတာတလားနေပါရှိလာပေမဲ့လေပြန်မလွတ်လာသေးဘူးလို့လဲဆိုပါတယ်အဂိုလာရှိရနေကလေဟေမြို့နေရှေ့ကမုန်းစံပြကျေးရွာအနီးကလူမနေတဲ့တော
Kuma edit topian checko topian kera look data can do up your body. Edited under update down, data can be do you ma, Tonya Akino Dwalara, Shion Doran, the Chaji Varigane, the him you was zilla with Zarabi do the Dwaye lay at a cat only yadi, little him you can the yoga subari. ကုသပြတဲ့တင်ပေးဖို့ချက်ကိုကြားကြရမှာပါကချင်ပြည်နယ်ဗမော်ခရိုင်အတွင်းမှာစစ်ကောင်စီတပ်သား၃ယောက်ကစီဒီအမ်လှုပ်လာတွေလို့မြို့လကေပီဒီအက်အဖွဲ့တည်င်းနယ်ပြန်ကြားရေးတာဝန်ခံကပြောပါတယ်စီဒီအမ်လှုပ်လာတဲ့စစ်သားတွေဟာပေကြကလေဘလို့ပုံစံမျိုးနဲ့စီဒီအမ်လှုပ်လာကြတာလေဗမော်ခရိုင်ဘက်ကစီရဲ့အခြေအနေတွေအရဘလို့ရှိနေလဲဆိုတာကိုကိုစိုးပြရတင်ဆက်ပေးချပါတယ်ဗမော်ခရိုင်ဘက်က
ဝန်ခံကအတည်ပြုပြောပါဗျာကျွန်တော်တို့ကတော့ဒီလိုဆိုရင်အောက်မီပြည်မှာကျွန်တော်တို့ဖွဲ့နေတဲ့ချိန်ဆက်မှုအတွက်ကျွန်တော်တက်မှာရှိတယ်တာဝန်ရှိရတဲ့ဒီအကြောင်းကြားမှာအဲ့ဒီရောက်ပို့ပြီးတယ်အဲ့ရနေမှာသူတို့ညီတက်တဲ့တိုင်းစီတီအန်လောက်လာတဲ့တက်သားတွေပဲမိညာနဲ့ပေါ့နော်သူတို့ကကျွန်တော်တို့ဒီရင်ဆက်ဖွဲ့နေတဲ့လက်တွဲလုပ်ဆောင်နေတယ်ဆိုတာဒါတို့နဲ့ယူပြီးဆောက်ပြီးမှအခုလက်တွဲထားဟာလေဒီထားနေနေရာတင်ပြန်ကျင်နေဆိုတော့အချိန်နည်းနဲ့လာတဲ့ဟာတွေလည်းအခုလိုပြန်ပို့ပေးလိုက်တော့တင်းရောက်ကကျတော့သက်ပြီးမှသူတို့ပဲချိတ်ဆက်ခဲ့ပြီးတော့ဆက်သွယ်ဆိုင်တာပေါ့နော်ပြည်သူရင်ဝင်ထဲကို CDA ဝင်ရောက်လာတဲ့သူတွေကတမရှိရှိလက်အောက်ခံတက်ဖြစ်တဲ့ခလာရ88တက်ရင်ကတက်သားရေဝေအောင်နဲ့နိုင်လင်းဦးခလာရ43ကိုတက်ရင်ကတက်သားဇော်မင်းထွေးတို့ဖြစ်ကြပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစီဒီအန်ဝင်ရောက်လာသူပေါင်းအယောက်40လောက်ရှိနေပြီလို့ KPDF တာဝန်ခံကပြောပါတယ်တော်တော်ကတော့ကျွန်တော်တို့ကကျွန်တော်တို့တက်ရင်တက်တာပြမတော့လက်ခံတာဟိုဘက်ကတော့မူတာပဲ
Kulo CDM Lola de Sikonzi Ted Darigo, Duroya the Bosena Atai, Midazuna Chase Piramio, Lonchon Yea Imapian Chinet Durigule, Lonchon Nimeni Arigo, Po Piramio, Lopili Shidelu Subare. ဒီနေ့တည်င်းစစ်စင်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တရင်တိုက်ဒေတာတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝန်ကြော်သားတွေကတစ်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွေးလင်းချက်တွေနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။